တာရှိခဲ့မယ်ဆိုလို့ရှိလို့ရှိရင်တော့ဟိုဘယ်ပြောမလဲအရန်ဝန်းသာနေမှာပေါ့နော်အမေကတော့ဟိုကိုကအမေအကြောင်းပြောရင်အရန်ဝန်းနေတက်တဲ့သူပေါ့နော်ဟိုဘယ်ပြောမလဲဟိုဘယ်ချိန်မဲဖြစ်ဖြစ်ကို့အမေကဟိုဘယ်ပြောသူများနေနဲ့မတူဘူးဖြစ်သွားတာဟိုကို့ဘဝလေအဲ့အတွက်ကြောင့်အမအမေကအချိန်မတန်မီချေလို့ဟာဆိုတော့အမအမေကြောင့်တော့ဟိုဘယ်ချိန်မဲမိမိအမတော့ဘယ်လိုပြောမလဲရင်းရင်းနဲ့မျက်ခွာတော့ဖြစ်မှာပဲဘာဖြစ်လို့လဲဆိုကျတဲ့ပြည်တိုင်းလည်းလိုင်းပေါ်မှာတည်ရလေအဲအကြောင်းဟိုကို့အမေကစားထိုးလို့မရလဲမိခင်ဆိုတော့ဟိုကို့ကိုကိုထက်ပို့ချစ်တာပေါ့နော်ဟိုပြောမယ်မိဘတိုင်းကတော့ဟိုသားသမီးကိုချစ်တယ်သားသမီးတိုင်းကလည်းမိဘကိုချစ်တယ်ဒါပေမဲ့ဟိုပြောမယ်သားသမီးတိုင်းကမိဘကိုချစ်ပေမဲ့အချစ်ချင်းမတူဘူးပေါ့အမအမေကိုကျတော့အမကလေဟိုကို့စားမယ့်ဟာမစားဘဲနဲ့ကျွေးရလူပေါ့နော်အဲ့လိုမျိုးချစ်တာအဲ့လိုမျိုးဆိုတော့ဟိုမေတ္တာချင်းတော့မတူဘူးပေါ့သူအမတွေအကုန်လုံးကအကိုတွေအကုန်လုံးကအမေကိုချစ်မှာပါဒါပေမဲ့ဟိုပေါ်ကပို့ပြီးတော့ဟိုမေတ္တာပို့ဖြည့်ရလူဖြစ်သွားတာပေါ့နော်ကိုကကို့အမေကိုဟိုပြောမယ်ဟိုအဲ့လိုမျိုးပို့ချစ်တတ်တဲ့သူပေါ့အဲ့လိုမျိုးဖြစ်သွားအဲ့ဒါကြောင့်မအမေကြောင့်ဆိုလို့ရှိရင်ဟိုတိတ်လည်းမပြောချင်ဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲဟိုအချိန်မတိုင်မီချွေလို့ဟာဆိုတော့ကိုသူများတွေသားသမီးတွေထဲကိုကိုပို့ပြီးတော့ခံစားရတာပေါ့နော်အဲ့ကြောင့်သူများအမေတွေဆုံးတဲ့ခါကျတော့အမအများကြီးပဲနှစ်သိမ့်မှုတွေပေးခဲ့တယ်ဘာဖြစ်လို့လဲဆိုတော့လေဟိုမိဘဆိုအစားထိုးလို့မရတဲ့သူဆိုတော့လေသူတို့လည်းအရန်ဆုံးရှုံးမှုတွေပေါ့နော်အစားထိုးမရအောင်ဖြစ်သွားအမအောင်ကြီးလိုက်ပါလို့အမဆိုလို့ရှိရင်ဟိုအချိန်မတိုင်မီခင်အမအမေကချွေလွန့်သွားဆိုတော့အမရင်ကျိုးမရဖြစ်တာပေါ့နော်မိကြောင်တော့ဘယ်ချိန်လဲပြပြောအမကတော့ဟိုပြပြောမယ်ဒီလိုမျိုးအိမ်နေသိခါရေးမှထိုင်နိုင်မှာမဟုတ်ဘူးလေကို့အမေကအရန်ချက်တာဆိုတော့လေကို့ကိုကိုထက်ပို့ပြီးတော့ချက်တာဆိုတော့အမကတော့ကို့အမေကြောင်ပြောလို့ရှိရင်တော့လို့ဟမ်မနေရပါတော့ဘာသာ PDP ရတာပေါ့နော်ကို့အမိအတွက်ကိုလေဟို7နှစ်ပြည့်ကိုဆိုတော့လေကိုကဒီတမကကိုလုပ်ပြီးရှင်းတာကိုကလေကိုရဲ့အနုပညာချင်းနေစာရင်းနဲ့ဒီလိုမျိုးလူရန်ခွင့်ရတဲ့အတွက်ကြောင့်မမဆောင်အတိုင်းမသိဝမ်းသာမိတာပေါ့နော်ဒါဆိုလို့ရှိရင်ကိုကလည်းအောက်တတိုင်းမှာလည်းမမဆောင်အလူဝေးတွေပါဟာကိုကရေးဆက်ချတာလုပ်ပြဘူးလေအဒီနေ့အောက်တတိုင်းမှာလူသားကလည်းရေးဆက်ချဖြစ်တယ်နောက်တစ်ခါကျတော့လို့အရှင်ဥတ္တမစာသင်တိုင်းမှာလည်းဆယ်သိန်းလုလိုက်တယ်ပေါ့နောက်တစ်ခါကျတော့မြန်မာနိုင်ငံရုပ်ရှင် CEO ကိုလည်းမှကထိန်ထွက်လေအဲ့ဒါဟိုဥက္ကဋ္ဌတွေကခေါ်နေတာကြာပြီမမဆောင်လေမမဆောင်နေသိမ့်မကောင်းလို့သွားဖြစ်တယ်အဲ့ဒါနဲ့သူတို့အတွက်လည်းကထိန်ထွက်လည်းဆယ်သိန်းပေါ့နော်နောက်တော့ဘုံကြီးအပါ50ကိုဟိုအရုပ်ထူးကြီးကတ်တယ်နောက်တစ်ခါကျတော့ဟိုကိုနေပေါ့နော်လေးစုံစက်ကတ်လူဦးရေအယောက်300ကျော်လောက်မှပတ်စံနေလုပ်ခဲ့တာပေါ့နော်အမရဲ့ PT လေးကိုအမဝမ်းသာ PT ဖြစ်ပါတယ်ဒီတက်မကလည်းကိုလူချင်းပါလေလို့အဲကို့အမိအတွက်ဆိုလို့ရှိရင်ကိုကလေဟို3000လောက်လူချင်းတာဟိုကိုကဟိုဟာဘယ်လိုပြောမလဲဟိုကိုရောင်းမလို့လောက်တာတဲ့ဟာတွေကမရောင်းပြဘူးလေအဲ့လိုကိုကလည်းအလုပ်တွေရှုံနေတော့လေအဲ့ဒါနဲ့တေချာလေးလောက်ပေးချင်တာအမေကိုလေဒီတက်မကကိုလောက်ပေးချင်တာအဲ့ဒါကိုတာကီကတော့တော်ပါပြီရဲ့ဒီလောက်ကိုလည်းသူပီတိအရန်ဖြစ်နေပါပြီရဲ့အဲ့လိုမပြောရဘောနော်အဲ့ကိုကတော့ဒီတက်မကကိုကိုမနှမျောဘူးအဲ့လိုမျိုးလေကိုမေတ္တာဆိုကိုဘာမှမနှမျောဘူးအဲ့လိုမျိုးတတိယမိတာပေါ့ခဏပြောသလိုပဲလေကိုကကိုမေတ္တာဆိုဘာတစ်ခုမှကိုနှမျောမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အမေရှိလုံကလည်းအမမိမကျေးဇူးဆက်ခွင့်ရခဲ့တယ်အမေကတော့ဟိုဟာပေါ့အချိန်တိုင်မီကျွေလွန့်သွားပါပေါ့နော်ဒါပေမဲ့အမကျေးဇူးဆက်ခွင့်ရခဲ့တယ်အခုဟိုသူဆုံးသွားပြီးတဲ့အချိန်လည်းအမကဒီလိုမျိုးမိဘရဲ့ကျေးဇူးလေအမဟိုကိုရဲ့နှဖိုးကချွေရှေမတိကြောင်ရှာထားတဲ့ပတ်စံတွေအမဟိုပါပေါ့နော်ဟိုဘယ်လိုပြောမလဲဒီလိုမျိုးကျေးဇူးဆက်ခွင့်ရအတွက်ကြောင့်အမကတော့ဟိုအမကိုမှတော့လေဟိုလည်းမုံမြက်တယ်ပေါ့နော်ကုသိုလ်ထူးတယ်လို့တော့ထင်တယ်ဘာဖြစ်လို့လဲဆိုတော့ဟိုရှာတဲ့အဲ့လိုပြင်ပမန်းရှာတာဟိုပြင်ပမန်းရှာတာဟိုဒီလိုမျိုးလှူရတယ်ဆိုတာအမလည်းဟိုအမစိတ်လည်းသာသာထက်ထက်မှရမှာလေအဲ့တော့အမလေးဟိုဘယ်လိုပြောမလဲမေးတွဲကိုဟိုကဒီထက်မကောက်ဘူးချင်တာဘာလို့အရင်ပီတိလည်းဖြစ်ရတယ်စိတ်မကောင်းလည်းဖြစ်ရတာပေါ့နော်အမေကဟိုကိုနှုတ်ဆက်ပြီးတော့ထွက်ပေါက်လာဒီနေ့မှ10နှစ်ပြည့်သွားပြီဆိုတော့ဝမ်းသာဝမ်းဟိုဝမ်းလဲတာလေဒီနေ့ကလူခွင့်ရတဲ့အတွက်ကြောင့်ဝမ်းလဲနေရတာပေါ့ဟုတ်သူကတော့အမကိုဘယ်လိုပြောဒီလိုမျိုးအောင့်မြင်မယ်လို့မထင်တော့မရလေဘာဖြစ်လို့လဲဆိုတော့ဟိုအမလှုပ်တဲ့ပုံစံမျိုးကလည်းရိုးရိုးသားသားကြီးဖြစ်နေတာလူပညာလို့လှုပ်တာပေါ့ဟိုသူများတွေကိုရိုးသားသားမဟုတ်ဘူးပြောတော့မဟုတ်ဘူးကိုကဟိုဘယ်လိုမှအရင်ရိုးအားတဲ့ပုံစံမျိုးကြီးဖြစ်နေတာအမေကတော့ကိုနဲ့လည်းမကြိုက်ဘူးဒီလုပ်ငန်းနဲ့လေအမျိုးဆိုအမေကလည်းတိတ်မညှို့နဲ့ထားအောင်တိတ်ပြီးတော့ဟိုဒီလောက်လည်းသူလောက်တာမချိုက်ဘူးလေအမမင်းသမီးလောက်ပြီးတော့သူ့ကိုရှာမချွေးနဲ့ပေါ့လောက်မချွေးနဲ့အမြဲတမ်းပြောတယ်အမအမေကလေအဲ့အတွက်အမဟိုဘယ်လိုပြောမလဲ
ူကတော့အခုမမဆောင်ဆိုပြီးကုလိုမျိုးပေးတဲ့ချစ်ဝါတွေ့ဝမ်းသာမယ်လို့ထင်တယ်။ဒါပြီးဆိုဟိုတော့အမပြက်ကလေးနေသူလိုက်လိုက်ပြီးရဲ့လေ။အမပြက်ကလေးနဲ့လည်းတော်တော်နာမည်လေးရလိုက်ပြီးရဲ့။ပြက်ကလေးဒီကိုဘေးမတိုင်ခင်ကအမကိုသိသွားတာပြက်ကလေးနေနဲ့လည်းသိသွားတယ်။အဲ့ဒါလေးသူလိုက်လိုက်ပြီးရအောင်လူတွေကိုလေလိုက်လိုက်ပြီးရဲ့။လိုက်လိုက်ပြီးတဲ့အချိန်မှာလေလိုက်လိုက်ပြီးတဲ့အချိန်မှာဟိုဘယ်လိုမှတချို့ကလည်းကက်တာပေါ့နော်။တချို့ကလည်းမကက်ဘူး။သူအကျွေးပေးတဲ့လူတွေပဲသူလိုက်ပြီးရပါ။အဲ့တော့တချို့ကလည်းကက်တဲ့လူကက်တယ်ဟိုချို့ကလည်းမကက်ဘူးအမေကအာဒီအာတိုင်းဆိုတယ်အမေကျွေးယူလာပေးမယ်သူကကက်ချင်မှလည်းကက်တာဒါပေမဲ့ဟိုရိုက်ထားတဲ့ဟာတွေကအကုန်လုံးဟိုဘယ်လိုမှနာမည်ကြီးမင်းသားတွေနဲ့ပဲရိုက်ထားဒီဘက်ဒီဟိုဘယ်လိုမှဟိုအောင်ရည်ချမ်းခေတ်ဆိုင်အောင်ရည်ချမ်းနဲ့ရိုက်ထားလေဟိုနောက်ထားမင်းသားတွေရှိရဲ့အမတီဖူကလူတွေအဲ့လိုမျိုးခေတ်ဆိုင်လူတွေနဲ့ရိုက်ထားတဲ့ပုံလေးကြီးပဲဇေယျထက်ဆိုတော့ဇေယျထက်နဲ့ရိုက်ထားပို့ခုတစ်ယောက်တည်းမဟုတ်ဘူးအဲ့တော့မှလေဟိုကဲဟိုကိုအချွေလေးယူထားတယ်မကက်ပေးရအောင်မင်းကစိတ်ရမ်းဆိုတာသိရလားဟိုသူ့သမီးဘုံမကက်ပေးရမ်းစိတ်ဆိုတာအဲ့တော့အမေကအဲနောက်တစ်ခါကျတော့ရှင်မပေးတော့ဘူးအဲ့လိုအမေကရမ်းရိုးတော့သူကအမေကို thank you မဆိုင်ကြဘူးအချွေလေးလည်းယူထားတယ်အဲ့လိုမျိုးပေါ့နော်ဟိုအမေကရိုးလုံးအားကြီးတော့လေအဲ့ကိုကတော့အဲ့လိုမျိုးကြိုင်စိတ်မကောင်းတာဘာမှတော့မဟုတ်ဘူးဟိုဝမ်းနည်းတာပေါ့နော်ကိုအမေကိုသူဒီလိုမျိုးကိုအောင်မြင်တယ်အောင်မြင်တာထက်ကိုမအောင်ရောမပါမတူတော့ချစ်သွားပါမမဆောင်ဆိုသိဘူးမရှိဘူးဖြစ်သွားတယ်အဲ့ရလေးကိုသူတွေ့လို့ရှိရင်တော့သူအရန်ဝမ်းသာပြီးဖြစ်မယ်ပေါ့နော်မာတော့အဲ့လိုမျိုးဖြစ်တယ်တကယ်လေရောဒီချိန်ကျရင်တော့လည်းမပြောတော့ပါဘူးစတော့သူမိသမီးလောက်တော့မချိုက်ဘူးအမကလည်းအကို9ယောက်ရှိတာဟုတ်အကို9ယောက်ရှိတဲ့ခါကျတော့သူကအမကိုဒီလုပ်ငန်းလုံးပျက်စီးမယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးထင်ကြတော့မမလုပ်ခိုင်းဘူးအခုကြတော့လည်းမဗာပဲပြပြအဲ့ဒီဘယ်လဲဟိုနေကိုဗစ်ဖြစ်သွားတာပဲကျေးဇူးတရားအဲ့ကိုဗစ်မှာမှဖုံးမိ30ကန်ဆာမဲ့ပေးနေတယ်မအရှိမလည်းမနုပညာလုပ်တည်လုပ်တာလည်းရှိရအောင်လုပ်ရည်ကားကြီးတွေဆိုမှအများကြီးရိုက်တာလေအများကြီးဆိုတာအဲ့လိုမျိုးဟိုဘယ်လိုပြောမလဲဟိုနေနေတော်တော်များများဟိုချစ်ပန်းဝေလို့ဆိုလဲအကယ်ဒမီတစ်ဖေးခံရတာမျိုးတွေဟိုအကြီးကြီးလုပ်ထားတော့လေပိသားအားပေးခြင်းနေရာပေါ့နော်အဲ့ချိန်မှာမအဘလို့အားပေးရမှမသိဘူးစောင်းအိမ်တွေထုံးအောင်ဆိုတော့လေအဲ့ဒါအဲ့ကိုဗစ်ကြတော့မတို့နားလိုက်ချိန်မှာအဲ့မှာမဖုံးမိ30ကက်ဆက်မဲ့ပေးရင်းနဲ့မအမကိုပေးတဲ့တည်းချစ်သွားကြတော့ပေါ့နော်ဗမဆောင်တဲ့ပို့အောင်မြင်တာပေါ့ဗမတပီလုံးကမအကိုတွေးလို့ရှိလို့ရှိရင်ဟိုအောက်စုလူတွေဈားမှာမရရင်တော့မမဆောင်ဆိုပြီးတော့သူတို့ကအရန်ချစ်ပြီးတော့အားပေးကြအဲ့တုံလွယ်ဦးလေဘာဖြစ်လို့လဲဆိုတော့ဟိုပြောမယ်ကိုတယောက်တည်းပဲသူတို့ကမြင်တာဟုတ်တွေ့ရဲအဲ့လိုကိုတယောက်တည်းပဲမြင်တယ်ဆိုတော့တုံနေတော့သူတို့ရှင်နေဟိုရောက်နေအောင်မို့တော်တော်လေးရောက်နေလို့ဖြစ်မယ်တွေ့လို့ရှိရင်ဟိုဘယ်လိုရောမလဲမမဆောင်မမဆောင်ပြပသက်သားကြီးလေအဲ့လိုမျိုးချစ်ကြရဲဆိုတော့တော်ုံတော့မလွယ်ဘူးပေါ့နော်မလည်းအရှိမကားတရာကျော်ရင်းရိုက်ထားတာပဲမဘာမှလည်းဖြစ်မလာဘူးစိုင်းနေထုံးဆိုတာမင်းသမီးစိုင်းနေထုံးမောဟိုလိုမျိုးကြီးဟိုဘယ်လိုရောမလဲမင်းသမီးတော့မင်းသမီးပဲလူတွေကတိတယ်လို့မတိတယ်လို့ဖြစ်နေတာပေါ့နော်အဲ့တော့အရန်တစ်ခါကျရင်ဝမ်းနေတယ်ကိုပြေမှာဘလောက်ပဲကြိတ်ကောင်းကြိတ်ကောင်းချောရဲလို့ပြောကြတယ်မအောင်ဆိုပြေမှာဒါပေမဲ့သူတို့ကိုကားတရကျော်ဘလောက်ပဲရိုက်ထားရသူတို့မသိကြအောင်ဖြစ်နေကိုလေမသိကြအောင်ဆိုတော့တော်တော်ဝမ်းနေဖို့ကောင်းတယ်ကိုလောက်ခဲ့တာလည်းတော်တော်ပြင်းမှန်းနေပြီနေပေါင်မနေတော့အဲ့ဒါကိုသူတို့မသိဘူးဖြစ်နေအခုကြတော့လဲအော်ဘလူးနဲ့ကြားထဲမှာပဲနေနေပဲကြားပဲတော်တော်ကိုပဲတွေ့ရသူတို့ကအဲ့လိုမျိုးကြတော့လဲတော်တော်လေးကိုပီတီဖေးရအဲ့ဒီရရတဲ့ပတ်စံကြီးကြောက်မလှူခွင်းရအရှိပိုင်းမှာမသိမလှူနိုင်ဘူးလေအဲ့အရှိပိုင်းတော့မလူနိုင်ဘူးအမတို့ကဒီလိုကိုဗစ်အရှိမှတော့အကြာအမလူတော့လူတယ်အမလူတန်းတော့ဝါသနာပါတယ်ဟိုဘာလဲဝင်ရင်းပေါ့အမလုံခဲ့တဲ့ဟိုပါဟိုဟာ15နှစ်တည်းကအမစီရိုးနာမှာမွေးနေပိုင်းလှုပ်လိုက်သေးရဲ့လေအဲ့ဒီကအမလူတယ်ပြီးပါမယ်ကလေးချောင်းလို့ဘာချောင်းအဲ့လိုမျိုး3-4နှစ်ကအဲ့လိုမျိုးအဲ့ဒါဘယ်သူမှမလူသေးဘူးအဲ့ဒါလူလာလဲခင်မစားသေးဘူးအမအဲ့ဒီတည်းကလူလာလုံခဲ့တဲ့15နှစ်ကျော်နှစ်20တည်းကအမလူဝါသနာပါတာအခုမှလူလာမဟုတ်ဘူးမအဲ့ဒီကတခါလူလို့ရှိရင်အဲ့မွေးနေ့တွေမှာဆိုရှင်အမအဲ့လို၄၅နှစ်ရအဲ့ဒီကလူလာသူများကြီးဆိုရင်အဲ့တော့ကမမဆောင်ဆိုပြောတယ်ဟိုထူးထူးဆက်ဆန်းပေါ့နော်အဲ့လိုပြောတာကြားဘူးရဒေါခင်လေးသိမ့်လို့လေကယ်မီခင်လေးသိမ့်လို့ဟဲ့သမီးရသမီးကိုဝိုင်းပြောနေကြသည်ခလေးရတဲ့ဟိုတော်တော်လူတယ်ပေါ့နော်အဲ့လုံခဲ့တဲ့15နှစ်လောက်တည်းကလူလာခင်မစားသေးဘူးအဲ့ဒီကမမဆောင်လူလာဆိုပြီးတော့အဲ့လိုမျိုးပြောတယ်အကယ်မီခင်လေးသိမ့်ရလေအဲဒီကမလေးရတော့လူရယ်ပေါ့နော်အဲ့လိုပြောတာအဲ့တော့ကအဲ့လောက်လူတာမဟုတ်ဘူးကိုကကြတော့လေမတို့ကဟိုဟာဘယ်လိုပြောမလဲကိုဖေးဖြစ်သွားတဲ့အချိန်မှာမလည်းပြီးသက်ကြားရရောက်သွားတဲ့အချိန်မှာမတို့ကဟိုဟာပေါ့မတို့ကဟိုဇက်လန်တူလေကြော်ညာဇက်လန်တူမှာအမတို့လိုင်းကြီးစိန်ဆိုင်နဲ့လေစာရုပ်ထုတ်လိုက်တဲ့တစ်နှစ်လေတစ်နှစ်ဆိုတော့အမဟိုတခြားကြော်ညာတွေရတော့ရိုက်လို့ရတယ်စိန်ဆိုင်မြေမြိတ်လို့မရဘူးပေါ့သူကတော့ဒီနှစ်ပြီးသွားပါပြီအဲ
ไอ้ป้าตัวนี้แหละซ่าอ่ะปอนเนาะป้าปอนไอ้หลูမျိုးมีปัญญาจีนี่อันตรายยาวอ่ะพี่รอมาไอ้หลูမျိုးดิหลูမျိုးหลุดแรงขึ้นนี่มายาเคเลยวันน่ะ PDP อ่ะปอนเนาะสมมุติฉะนั้นโหโกใส่ชีใส่เนเน่ชีชีตัวหลุดขึ้นน่ะปอนเนาะโหใส่อันตรายတော့อะกูก็อันตรายชีดีแหละไอ้อะไรเนี่ยตะนี้จ่ายเนาะแล้วหลุดขึ้นได้บาเลยเปล่าขึ้นมาเอ้มอกูมามะม่าส่งเปล่าตัวโหโหว่าสออย่างวันเนี่ยอ่ะเลยโหสร้างอินนี่ทวนบัวตรงอ่ะสมมุติฉะนั้นเลยตีล่ะဟိုဘယ်လိုပြောမလဲကားတရာကြော်ရိုက်ပြီမဲ့လူတွေလည်းမသိကြဘူးလေအမနေသွားရင်မအောင်မသိကြဘူးအမအဲ့တော့တော်တော်ဝမ်းနေတယ်လို့ပြောကိုဘယ်တော့ပဲစူးစမ်းစူးစမ်းပေးသက်ရှင်ရောက်ချင်မှလည်းရောက်တာပေါ့နော်အဲ့တွေအမတော်တော်ဝမ်းနေခဲ့ရတယ်အခုကျတော့လည်းမမဆောင်းဆိုပြီးတော့ဟိုချစ်ပေးကြတယ်လွန်ခဲ့တဲ့အနှစ်20ကမလို့စူးစမ်းခဲ့တာလေအမခု6လလောက်ပဲစူးစမ်းလိုက်တာအမကိုဘိတ်ကလာမှလေအဲ့တော့မမဆောင်းဖြစ်သွားအမဟိုပေးသက်ဒီချစ်ပေးကြလို့လည်းကိုစမ်းအားကောင်းသွားတာပေါ့နော်အဲ့တွေလည်းအမအတိုင်းမသိဝမ်းသာမိတယ်ပီတိလည်းဖြစ်ရတယ်လို့ပြောချင်ပါတယ်။အမေကဟိုပါဘောအမေကစောင်းလို့ဆိုလို့ရှိရင်မွေးရဂျိုနတ်တဲ့သမီးလေးပေါ့နော်။အမြဲတမ်းသမီးလေးသမီးလေးပဲခေါ်တာ။ငါသမီးလေးအိမ်နေရတော့အဲ့လိုမျိုးအမြဲတမ်းပြောရတယ်။တခုဆိုငါသမီးလေးငါသမီးလေးနဲ့ပဲပြောတာ။အမေကငငယ်ရဆိုရှင်တသမီးက10ယောက်ဆိုတော့စိတ်မရှိဘူးလေ။ဟိုအခုနောက်ပိုင်းကျမမစောင်းကြီးလာတော့လိမ္မာတယ်လို့ဖြစ်သွားတယ်။မိဘကကျေးဇူးဆက်ခွင့်လည်းရခဲ့တယ်အဲ့လိုမျိုး။မိဘကကိုယ့်ကိုချစ်ပြီးမှဟိုဆုံးသွားဆိုတော့လေကိုဘယ်လိုပြောမလဲတရားကြီးကဟိုဘယ်လိုပြောမလဲကိုတွက်တံမိုးဖြတ်လို့မရဘူးလေကိုကကွေးတော့လည်းမဆက်မီဆန့်တော့လည်းမကွေးမီအဲ့လိုတွေးမိပြီးတော့အမေကိုကိုလှုပ်ချင်တဲ့အရာတွေမလုပ်ဘဲနဲ့ဟိုလှူခဲ့တာလေကိုဥပမာရုပ်ရှင်ကအရင်နောက်တကားထိုက်ထောက်လို့သူလုံးမယ်ကယ်မီထိုက်ကယ်မီပထမတကားမရလိုက်ဘူးချစ်ပဲဝင်နေတော့နောက်တကားကမှကယ်မီထက်လို့ချင်တာဒါပေမဲ့အမမရိုက်မရိုက်တော့ဘူးဥမီဘွားနဲ့တဲ့ပြီးမှလေကိုအမေလိုချင်တဲ့အိမ်အကြီးပဲမှစောက်ပြီးလိုက်တာအဲ့ဒီကအမအယံမှန်သွားတယ်အမေကခဏပြောသလိုပဲလေအချိန်မတိုင်မီကြွေလွန်သွားဆိုတော့ကိုကျေးဇူးဆက်ခွင့်ရမှာကိုအတွက်ကုသိုလ်ထူပါတယ်လေအမေကရှိမယ်ဆိုရှင်လည်းအရန်ပီတီဖြစ်မယ်နောက်တစ်ခါကျတော့အမေကအခုမြင့်မြတ်တဲ့ပုံသွားနေပြီးတော့မမဆောင်ကိုသာလူခေါ်နေမယ်လို့ထင်တယ်အမဒီနေ့အဆုံးသွားတဲ့အကိုတွေလည်းရေစက်ချလိုက်တယ်လေစိတ်ထဲမှာဖုံဖုံကတော့အမေတယောက်အတွက်ပဲတိုက်သေးရပါဘာမစိတ်ထဲမှာတော့အမကိုကြီးဆွေမျိုးတွေဟိုဆရာသမားတွေရှိရယ်တရိုက်တာတွေရှိရယ်သူတို့အကုန်လုံးအမစိတ်ထဲကတိတ်တိတ်လေးပေါ့အမအမြဘေးဝေးလိုက်တယ်ပေါ့နော်နာမည်ခေါ်ပြီးတော့ရွှတ်လိုက်တယ်သူတို့အကုန်လုံးမျှရချမယ်လို့ထင်တယ်အမေကတော့ဟိုဘယ်လိုပြောမလဲအမအခုဆိုဒီလောက်လုပ်တယ်ဆိုတော့လေအမေတော့မြင့်မြတ်တဲ့ပုံဘွားကနေပြီးတော့တဆင့်ထန်းပြီးတော့ဟိုဘယ်လိုပြောမလဲဒီထက်တာလုံးမြင့်မြတ်တဲ့ပုံဘွားကိုထပ်ပြီးတော့ရောက်မယ်လို့ထင်တယ်တာသမီးကောင်းရင်ကောင်းသလိုမိဘကစံစားရတယ်ဆိုတော့လေအမကတော့ဒီထက်ကောင်းတဲ့ပုံဘွားကိုရောက်မယ်လို့ထင်တယ်ပြီးတော့အမကလေညောင်စေးလောက်ပဲတူပြီးတော့ညောင်မင်းလောက်ကိုအမစိတ်ထဲမှာဟိုစိတ်တွင်းထားတာပေါ့နော်အဲ့လိုမျိုးကုသိုလ်ဒူးရမယ်လို့မထင်တယ်အဲ့အတွက်ကြောင့်အမရဲ့အလူကိုအမဟိုမြင့်မြတ်တယ်လို့ခံစားရတယ်။ဟိုဖြူစင်တန့်ရှင်နဲ့ဟိုအမရဲ့ဟိုပါဘောနော်ချွေနေစာရင်နဲ့ဒီအနုပညာကြီးလူခံခွင့်ရအတွက်ကြောင့်အမဟိုပြောရမယ်တန့်ရှင်နဲ့ငွေတွေဖြစ်တဲ့အတွက်ကြောင့်အမဟိုအရန်ဝမ်းသာတယ်ဘောနော်အတိုင်းမသိဝမ်းသာပြီးတီးဖြစ်တယ်။အမေအတွက်လည်းဟိုဝမ်းသာတာဘောနော်ကိုဒီလိုမျိုးဟိုတန့်ရှင်နဲ့ငွေတွေလူခွင့်ရအတွက်ကြောင့်ကို့မိဘကလည်းကို့အတွက်ပျော်နေမယ်လို့ထင်တယ်။ကို့အမေကရှိခဲ့မယ်ဆိုလို့ရှိလို့ရှိရင်တော့ဟိုပြောမလဲအရန်ဝမ်းသာနေမှာဘောနော်အမေကတော့ဟိုကအမေအကြောင်းပြောရင်အရန်ဝမ်းနဲ့တက်တဲ့သူပေါ့နော်ဟိုဘယ်လိုပြောမလဲဟိုဘယ်ချိန်မဲဖြစ်ဖြစ်ကို့အမေကဟိုဘယ်လိုသူများနေနဲ့မတူဘူးဖြစ်သွားအောင်ကို့ဘွားလေအဲ့အတွက်ကြောင့်အမအမေကအချိန်မတန်မီခြေလွတ်သွားဆိုတော့အမအမေကြောင့်တော့ဟိုဘယ်ချိန်မဲမိမိအမတော့ဘယ်လိုပြောမလဲရင်းရင်နဲ့မျက်ခွက်ရတော့ဖြစ်မှာလေဘာဖြစ်လို့လဲဆိုချစ်တဲ့ပိတ်တိုင်လဲလိုင်းပေါ်မှာတည်ရလေအဲ့အကြောင်းဟိုကို့အမေကစားထိုးလို့မရတဲ့မိခင်ဆိုတော့ဟိုကိုထက်ပို့ချစ်တော့ပေါ့နော်ဟိုပြောမယ်မိဘတိုင်းကတော့ဟိုသားသမီးကိုချစ်တယ်သားသမီးတိုင်းကလည်းမိဘကိုချစ်တယ်ဒါပေမဲ့ဟိုပြောမယ်သားသမီးတိုင်းကမိဘကိုချစ်ပေမဲ့အချစ်ချင်းမတူဘူးပေါ့အမအမေကိုကျတော့အမကလေဟိုကိုစားမဲဟာမစားဘဲနဲ့ကြွေးတဲ့လူပေါ့နော်အဲ့လိုမျိုးချစ်တာအဲ့လိုမျိုးဆိုတော့ဟိုမေတ္တာချင်းတော့မတူဘူးပေါ့သူအမတွေအကုန်လုံးအကိုတွေအကုန်လုံးကမိကိုချစ်မှာပါဒါပေမဲ့ဟိုပေါ်ကပို့ပြီးတော့ဟိုမေတ္တာပုံချည်တဲ့လူဖြစ်သွားတာပေါ့နော်ကိုကကို့အမေကိုဟိုပြောမယ်ဟိုအဲ့လိုမျိုးပို့ချစ်တတ်တဲ့သူပေါ့အဲ့လိုမျိုးဖြစ်တာအဲ့ဒါကြောင့်မအမေကြောင့်ဆိုလို့ရှိရင်ဟိုတိတ်လည်းမပြောချင်ဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲဟိုအချိန်မတိုင်မီခြွေလို့ဟာဆိုတော့ကိုသူများတွေသားသမီးတွေထဲကိုကိုပို့ပြီးတော့ခံစားရတာပေါ့နော်အဲ့ကြောင့်သူများအမေတွေဆုံးတဲ့ခါကျတော့အမအများကြီးပဲနှစ်သိမ့်မှုတွေပေးခဲ့တယ်ဘာဖြစ်လို့လဲဆိုတော့လေဟိုမိဘဆိုအစားထိုးလို့မရတဲ့သူဆိုတော့လေသူတို့လည်းအရန်ဆုံးရှုံးမှုတွေပေါ့နော်အစားထိုးမရအောင်ဖြစ်သွားအမကိုကြည့်လိုက်ပါလို့အမဆိုလို့ရှိရင်ဟိုအချိန်မတိုင်မီခင်အမအမေကချွေလွတ်သွားဆိုတော့အမရင်ကျိုးမရဖြစ်တာပေါ့နော်အမေကြောင့်လည်းဘယ်ချိန်လဲပြပြောအမကတော့ဟိုပြောမယ်ဒီလိုမျိုးအိမ်နေသိက္ခာရဲ့အမထ
ထိနိုင်မှာမဟုတ်ဘူးလေကို့အမေကအရန်ချက်တာဆိုတော့လေကို့ကိုကိုထပ်ဖို့ရောချက်တာဆိုတော့အမကတော့ကို့အမေကြောင့်ပြောလို့ရှိရင်တော့လို့ဘာနဲ့ရပါတော့မအမေကိုပါတယ်အမေကစိတ်ချမ်းသာနေမှာပါအမဒီလိုမျိုးရိုးရိုးသားသားနဲ့ဟိုပိသက်တွေချစ်ဝါကြတော့အမေကဟိုပီတိဖြစ်နေမယ်လို့ထင်တယ်အဲ့အတွက်တော့အမလည်းရန်ဝန်းတာပေါ့နော်ဟုတ်အမတော့ဘယ်လိုရောမလဲဒါကြီးကအစားထိုးလို့မရအောင်လေအမအမေဆိုတော့အမတော့ဘယ်ချိန်မဲပြပြဟိုလုံးမကိုအမဖြည့်သိမ့်လို့ရမှာမဟုတ်ဘူးအဲ့အတွက်လည်းဟိုဘယ်လိုရောမလဲအမဟိုဝမ်းနေတာပေါ့နော်တိတ်လည်းမတွေးတော့ဘူးရမ်းကြီးလည်းလေတွေးအမေကစိတ်မကောင်းဖြစ်ပြီးတော့ဒါကြီးအကျွတ်မလွတ်တယ်ဖြစ်နေမယ်လေအဲ့ဒါအဲ့လိုမျိုးဆိုတော့အမေကိုတော့ဆောင်းကဟိုဟာအရန်ကြီးအဲ့လိုမျိုးဆက်ဆာချင်းတော့ဖြည့်သိမ့်လို့မရဘူးခုကတော့အမဟိုမတွေးတော့ဘဲနဲ့အမအမေကောင်းတဲ့ပုံပေါ်ရောက်သွားပြီးမြင့်မြတ်တဲ့ပုံပေါ်ရောက်ပြီးပဲအမတွေးတော့တယ်ဘာလို့ဆိုတော့ဟိုအမဟိုနှလုံးကားတွေဖြစ်သွားမယ်လေအရင်အခုနောက်ပိုင်းကျတော့အဲ့လိုမျိုးဟိုစိတ်ထဲမှာအလျှော့ထားပေါ့ကို့အမေလည်းမြင့်မြတ်တဲ့ပုံပေါ်ရောက်သွားပါအိမ်မက်တွေကပြီးရဆိုလေအိမ်မက်တွေမှာအမေကဟိုပါဘောနော်သူ့သူ့စိတ်မပူပူနဲ့ပြီးတော့ဟိုပြောမျိုးတွေမှာဝင်စားသွားပြီးပေါ့နော်အဲ့လိုမျိုးပုံစံမျိုးပြောတယ်အဲ့ဒါကြောင့်အမတိတ်ပြီးတော့အမေတို့စိတ်အေးသွားတာပေါ့နော်ဒါမဲ့အမအမေကျေစုဆက်လို့အမမကုန်သေးပါဘူးဟိုမိဘကျေစုကတော့ဆုံးသွားပြီမဲ့မကြည့်သေးပါဘူးလို့အမကတော့ဆက်လက်ပြီးတော့အမအမေရဲ့ကျေစုကိုအမအတက်နိုင်ဆုံးဆက်သွားအောင်ပဲပေါ့နော်အခုအမကဟိုမချိနဲ့သေးပါဘူးဒီတက်မကအမကျေစုဆက်ချင်သေးတယ်ပေါ့နော်အဲ့လိုမျိုးအမကတော့အမစိတ်ထဲမှာအမကိုထဲကိုအမအမေကိုပို့ချက်တာဆိုလေတနာတာအဓိကလေဘယ်လိုပြောမလဲသူခံစားနေရတဲ့ဝေဒနာလေးကိုလို့အမသိသွားတဲ့အခါကျတော့အမအရန်တနာပေါ့နော်တနာတော့ပို့ပြီးတော့မြစ်တာကြီးပြီးတော့ပို့ပြီးတော့စိတ်မကောင်းဖြစ်ရတာဟိုပုံမှန်မဟုတ်ဘူးအဲ့လိုပုံမှန်မဟုတ်တဲ့အတွက်ကြောင့်အမစိတ်မကောင်းဖြစ်ရဆိုတော့ကို့အမိတွေ့ရတော့ကိုဖြည့်ဆက်ပြီးတော့အလှူတန်းနေနေပဲဖြတ်တမ်းမှာပေါ့နော်ဟုတ်နှုတ်ဆက်ပြီးဆိုရှင်မမဆောင်ရဲ့ကုတူလေးကိုမမဆောင်လည်းမျှပေးဝေးပါတယ်လို့အားလုံးလည်းဟိုပြောမယ်အမျှရပါစေပေါ့နော်ဟုတ်မမဆောင်ဟုတ်ကြည့်ပြီးတော့လေအဲမိဘရဲ့ခြေစုပ်ကိုလို့ဟိုအချိန်မတိုင်မီဆန့်နိုင်တဲ့သားသမီးတွေဖြစ်ကြပါစေလို့ဟိုကိုးတော့လည်းမဆန့်မီဆန့်တော့လည်းမကိုးမီဖြစ်ကြပါဆိုတော့လေဟိုနောက်မှအမေကိုခြေစုပ်ဆက်မယ်မိစားချင်တာနောက်မှကျွေးမယ်ဆိုရင်ဟာမျိုးလေးမလုပ်ပဲနဲ့လေကိုဟိုစိတ်ထဲမှာဖြက်ခနဲပေါ်တာလည်းဆက်ခနဲလုပ်ပြီးတော့မိဘခြေစုပ်ကိုဆန့်နိုင်တဲ့သားသမီးကောင်းတွေဖြစ်ကြပါစေလို့မမဆောင်ဆုတောင်းပေးပါမယ်